ကဲအားလုံးအတွက်ကျွန်တော်ကိုယ်တိုင်ဆိုပါအားလုံးပဲမိလေးခဏလာမိတ်ပေးပါလားမိမိတ်ပြီးတော့အားလုံးမမလို့ဆယ်ကျိုးလေးတွေခိုးခြင်းတို့ပါဆက်အိမ်မှာမလို့နေဟာဒီကငါခေတ်ချင်းဆိုမလို့ရှိတယ်မင်းကဘာထားလို့တာတော့ကျွန်တော်ပုံမြင်လေးတစ်ပုတ်လောက်ပြောခြင်းတို့ပါဟာကိုအေးကိုနော်ပါပဲအနောက်တိုင်းဝတ်စုံကြီးဝတ်လာပြီးတော့မင်းကမတူတော့ကျွန်တော်ကြော်ထက်မိုင်းလို့ပါကျော် โจแทเอาเมจาบูบาเดเบยโจแทไมโลโดอ๋อเบยเจนอนามแมลีเลปองโลโจแทไมโลบาอ๋อเมยโจแทไมโลโอเคแกท้าบ่าดอเมยบ่าปုံเมียนบ่มาบ่ลอดอจนอสินตีดาโซเดปုံเมียนเลปริตัตมาปี้หมูโลเดเนาะโอเคแกน้าท่องจิมากว่าโลซาสินตีดา โอ้ชิชิเดอมาปုံเมียนเอาห่าตันดีตะคู่มอง ဖယင်းမိတဘောက်အုပ်ဆိုးတယ်သူဟာတနေ့မှာတိုင်ကန်လက်လက်ရင်းနဲ့မိမပြိုလေးကိုမြင်မြင်ချင်းမဲဆဲလန့်သွားပါတယ်သူဟာသူ့ရဲ့အမတ်တွေကိုခေါ်အားလုံးနဲ့တိုင်ပင်ပြီးညီလာခံလောက်ခေါ်ဒီမိမပြိုလေးကိုရှာဖွေဖို့တိုင်ပင်ခဲ့ရတဲ့ ဒီနေ့မှာဒူးမပေါ်ငါပြောချင်တဲ့အကြောင်းရကဘူးတက်လို့တိုင်ကန်လှဲ့လေတော့ယူမတက်ဘူးဆွဲလိုက်ရတယ်မင်းမပြောဒူးထွက်လို့ပေါ်လာလို့လိုက်ရှာဘူးမတက်မီကိုတိုက်ခါစူးရမ်းလိုက်ရှာပန်းကောင်းညံကိုငါကူးစဖို့မလာပါဘေးကြီးဖီးယားအစ်တော်เจ้ามาဘေးကြီးဖီးယားအစ်ကွာချားကမြစ်ကထားပြမဟုတ်ပါဘေးကြီးဖီးယားမင်းကြီးသားမှာလောက်တော့ပြားစွာရှိနေတယ်တိုက်တော်မင်းတော်တန်တိတ်ငါကိုတော်လာမဲ့သ
乱摆乱摆乱摆，美女哈，都也留个包裹嘛，来给石头一个，多大戳戳呢？奶奶那边留卡，大我那个也生的，阿弟罗呢？美女个老家没瞧你的，不老是金爸爸啦？现在伢都哈，什么都要过破个，美女那个走路拉个巴子的。老早的娘妈没你妈妈，有个男的穷到太阳妈妈没你爸，这街道没你娘妈心里的那个心地呀，有把心地么啦，到把路那问题大，不读了心地呀，俺来要你那一句个地心那白马来白读了白路了，明地了娘娘那表他妈高兴爸爸了，妈老婆没你不要，地心找妈没你不要，好的妈妈心地呀，都能看我妈没你爸。拉拉姑，哎，你听嘛呀？美女哈，不老会你爸爸的呢，身体的都也来过的嘛，高高一个，累累看你也完了。嘿，这么不老会你，这把干脆多得劲，心多都够多得比，你可难不老会你，啥都熬得得劲，要了为难。สับน้อยจีเน้นกุญแจกันมันน้อยจีสิ่งที่ยามีกันเลยจะย้อนตัวนะก็จะน้อยช่วยดูจีละมีจีที่ยาตัวสิ่งที่ยากับปุ่ยจีสิ่งที่ยามีจีการอบพิมพ์มีอาสิ่งตัวจีก็เล่นมีชาติอบพิมพ์เป็นดาวช่อมชีอยากจะต้องตัวตัวแรงก็มีก็ต้องมีอามีจีที่ยามีจีที่ยามีจีที่ยามแต่น้าจะก้าวยิ่งเสียมชีดามีที่ยามกูเชื่อมามีจีที่ยาบนนักยากแต่ยามีอารมณ์สุดาบนมีที่ยาอันนั้นมันมาจากสิ่งที่ยา某呀，不然这借钱借没借钱的，就搞得多多颠倒味道了。某哎，没办法了，咋子？给的钱输了的，给的钱输了，对的，乱买的钱留着干对的，兄弟呀，好点的。没我他的，我啥资料？把我啥了？啊，棉麻鞋不严棉的，我的不严我送不？啊，就棉鞋棉麻木严棉木不严的，啊，脑袋的帮手棉棉麻都有个偏西的。啊，我不敢讲啊，脑袋家里也不落黑的，巴黎来过，家里也来格拉玛的。啊，你来的嘛？去也是要那米哦，去那么讲老大了。没逻辑不啊？没逻辑那样不啦？大哥，去去去去！回回回得到，回得回得回得。没呀！啊，搞了，没弄搞了个，没弄俺那些嘛呀？老五，去这些俺没有拦住呢，没弄搞那叫做不拉三别的，没弄叫你妈一节不别的，你妈一节不，没弄搞那叫别的哪了？啊，别来，去也是叫米养来呀嘛，喏，嗯。老牛明明多少多？太干
လာကြီးကခေတ္တချင်းမပါရင်ခေတ္တချင်းဆိုတတ်တယ်ငါတို့ကကျန်တဲ့မြမတန်တဲ့နဲ့ကျန်တဲ့တချင်းတွေကိုစောင်းနဲ့တို့ပါတော့မမတို့ငါတို့ကဒါတွေဆိုပါမင်းတို့လိုတာတွေမလုပ်ဘူးတော့ဆိုမမင်းဆိုလေမင်းဆိုမပါပြောပြီးတော့မဆိုဘဲနဲ့ပူနေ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 နဲ့လုပ်နေအစင်မပြေဘူးဟာမင်းရှိလို့ကိုမဆိုဘူးကွာကဲဘာလို့ရှိအော်မဆိုလို့ကိုငါတို့ကလည်းနှောက်ရက်တယ်ကွာဟာကဲဟုတ်တယ်မကြိုက်ပါဘူးဆိုမကိုဒါကြီးကြည်တိပြနာပဲမကြိုက်တယ်ငါလည်းဂယူးမဆိုင်ဘူးကွာကဲပြောငါကယူမဆိုင်ဘူးတော့လာမပြောနဲ့ငါပြန်လိုက်ပါဗျာမင်းဟမ်ပြန်လိုက်ပါငါပြန်တော့မင်းအလူတကာစီကနေပြန်စီဖို့တိုက်ပြီးတော့ငါအလူတကာကားနေငါလိုက်ပို့ခံနေမယ်တော့တဇက်မိမကိုရတယ်မရှိဘူးတဇက်မရတာမရှိတာတဇက်မရတာမရှိတော့မကြိုက်ဘူးမကြိုက်ဘူးမကြိုက်တော့ကွာကဲအဲငါပြန်လိုက်ပါမင်းပြန်လို့ခုပြန်တော့မင်းငါတကယ်ပြန်မလို့ဟာမင်းပြန်လို့ပြောနေတာမင်းမင်းမင်းပါလို့ကဲမင်းပြန်ညာဘာငါခစ်တဲ့ချင်းဆိုပဲကွာမင်းတီးမလားမတီးဘူးလားဒါမတီးဘူးကွာမင်းမတီးရင်ငါတကယ်ကြမှာတော့မေတို့မတို့ကျွန်တော်ပြောတာခစ်တဲ့ချင်းမဆိုနဲ့ပြောတာမဟုတ်ပါဘူးမီးတွေလည်း slide တွေလည်းပါတယ်ဆိုဘောကျန်တဲ့တချင်းတွေခစ်ဝဆန်းနဲ့ကြိုက်တယ်လို့ဟောလိုက်စမ်းပါပြိတက်လေမကြိုက်တာမကြိုက်တာပဲတို့ကတော့တို့ကတော့ခစ်တဲ့ချင်းမကြိုက်တယ်ခစ်ကိုကြိုက်တယ်ခစ်ကိုမျက်နှိုးတယ်ဒါလည်းခစ်ချင်းဒီမှာမျက်ပြီးမတီးပြရမှာဟာဒါကြီးရချွတ်လျောင်းမယ်ကွာအောက်ကဘောင်းမီးရအချောင်ကြီးရရကလေးဟာငှားလာမှလည်းမတီးဘူးကလေးတွေကလုံးမပြဒီပွဲပြီးရင်ကျွန်တော်ဘောင်းမီကိုအစ်စ်ဝယ်ပေးရအောင်ပါသူနဲ့ဆိုင်ကကကော်မဏီတက်တက်အထည်ချုပ်ဆိုင်ုံတက်တက်မှားအားမှာဟိတ်ပဲမရှိတာမကြိုက်တာမကြိုက်တာပဲကွာမကြိုက်လေပြန်ကွာဟိတ်ပဲပြန်တာပြဝှစ်ဆဆိုင်တော့ခေါ်ပါလားဘာလို့ဆိုင်မော်လာခေါ်နေလဲပြငါကဘယ်နေရာခေါ်ခေါ်ကဒီနေရာမင်းဝယ်ထားရနေရလားကွာဟိတ်ပဲမရှိတာဟာတော်လိုက်ကတ်တန်နေတာကွာဒီကောအိုးကတ်တာတွေခွာတာတွေမသိဘူးသူကတော့မကြိုက်တာမကြိုက်တာပဲဟိတ်ပဲမရှိတာအစိုးခေါ်ပြန်ရုံးရှိတော့လားဒိတ်ပဲမရှိတာဦးမေတော့ကြောက်ချောင်းနဲ့လိုက်ပို့ไอ้ชวนอ่ะญาติว่ะตลอดดุขะไปเลยน่ะสิว่ะมาตั๋วไม่เปลี่ยนมูกว่ะไม่เปลี่ยนมูกว่ะไกลไม่เปลี่ยนได้บ่าวฉินน้องว่ะบดุบ่าวแล้วฉินน้องว่ะให้อย่างนี้ไอ้กองน้องว่ะตอกข้าวตางาข้าวตาว่ะแกมึงสวยแล้วปี้ตาเว้ยหลุเจอมึงว่ะมึงแหละพอจะอูแล้วเปียกูอ่ะกูตอกข้าวตาตอลุลุแล้วไม่ข้ออูบวะมามุ้ยชิลาๆมาสนามานอกกะนี่เนียนมั้ยล่ะโอเคปริตอานนท์ดายินจี้ได้กู้ยัวกูเตตมาหลุดิหลอกญีนาท่องเลยล่ะลุบตัวบูเนี่ยญมะยินจี้มุဖြတ်ตาถ้าจองပြောတာပေါ့ญมะဆိုရင်ငပိကိုမမင်းနဲ့ญมะยินจี้မှုကိုချစ်ကြတာမှာအစတော်ဥတုနေသိနေမယ်ကြီးလဲသေးတာသွားတယ်ပริตတိုက်ပုံအင်းကြီးနဲ့ချိန်မဆိုးဒါပဲဝတ်တာတာဂန္ဓဝံဆိုတော့ပริตတမှာခဲ့တာဘာမှတ်တော့ညမယင်ကြီးမှုကိုကျေးဇူးရှင်တို့အမိတ်ပါမှလိမ့်ထားတယ်တဏ္ဍခါသဘွေချစ်ကြသားမှာလည်းပြောခဲ့တာအမိုက်ရှင်းနည်းနည်းလေးဆိုကြည့်လဲစမ်းမအဲ့ကောင်တို့ဟိုနားမှာရှည်သေးတယ်သူတို့ဘာကြောက်အောင်ဆိုးပြလိုက်ဆိုအချမ်းမောင်တင်ဟာလို့အပေါင်းဒီပြုတ်ပြခြင်းနေခစ်ဆန်နာမှတိုက်တယ်မင်းစကားကိုဘဝင်မကြလို့ရေသူ့ဘဝကိုဒီချာတွေးတွေးတွေးလို့မရင်လည်းတကယ်ကြီးမင်းပါလူမျိုးမထိုင်လေမတောင်းဝင်ကြည့်လေ